Alo Amazing, Cino, mi amazing. voce. Alo Cino, cli dai pi ni già pi bo no? Cino de lo o ni mi mia de che pare. E ce n'ho già a bruciare tu. Ah, tutto mi... No, ma piove. Sei cento. Quello sì, ci ne è, cino, te lo dico, sei cento a vita. Di te le, cino, bovi, lo c'è mao. Di te le, bovi, le... ပြစ်တယ်မအောင်ကျွန်တော်ဟိုဒီပွားပေးတဲ့အတွက်ကျွန်တော်အတိုင်းလေးပဲကျွန်တော်ချိန်ထားပါတယ်ကျွန်တော်အဓိကကျွန်တော်ခွန်အားပေးရင်ကျွန်တော်ပညာဟိုပေးရင်ဟိုချစ်ချင်းမြင်တာပေးရင်ကျွန်တော်ချိန်ထားပါတယ်တော့ခုပြေးတာတိတယ်တိတာလေသူကဟိုသူကညီညီမြတ်မြတ်ပဲသူဖြေတယ်သူကတော့တားဆိုတယ်ကလေးပဲပေါ့နော်မြင်လောက်ထမှာတော့သူကအမေနဲ့ကြာတကယ်ကလေးဖြစ်သွားရောကျွန်တော် Facebook post တင်လိုက်တယ်အပေါ်လေဟုတ်တယ်အမ်ကျွန်တော်တို့အမြန်ပြောရင်တော့ဆိုးပါသေးတယ်လို့ထင်ပါတယ်ပေါ့နော်ဒါပေမဲ့လည်းဟိုကျွန်တော်အဖေစိတ်ချမ်းသာအောင်ဟိုကျွန်တော်အဖေနေတက်တကြီးနေပြီဆိုတော့နေမကောင်းနေပြီဆိုတော့လည်းကျွန်တော်တော့နေရာတော့သူ့နေရာတော့ကျွန်တော်ယူဝင်ယူရတော့မှာပါဒါအဓိကတော့ကျွန်တော်သူပတ်စံအတွက်ဟိုဒီတိုင်းမှာသူ့နေရာကိုလိုချင်တော့မဟုတ်ဘူးအဓိကကျွန်တော်ကူညီပေးချင်တော့ကျွန်တော်ဟိုလက်ခံဖြစ်တာပါအမေနဲ့ဆိုကလေးစနဲ့ဖေးနဲ့ဆိုလူကြီးစတတအောင်မျက်တရမြင်အောင်ဗန္ဒာရဆိုဆိုပြီးတော့ပြောလာလေလူရဲ့လို့ဖြစ်လာရင်လူတိုင်းကကိုရှိတဲ့ဘဝပါအကောင်းဆုံးဖြစ်အောင်တည်ဆောက်ရလေနောက်ဘဝကိုလည်းချင်တတ်ရတယ်ဘာဝန်ကျင်ကိုလည်းအလှဆင်နိုင်ရတယ်ပြီးတော့ကိုယ့်ရဲ့အနေထားကိုလည်းမျက်တရမြင်အောင်ကြိုးစားရတယ်ဒါတင်းတဲ့ဘဝပိုင်း message ပဲလေ